မက္စီကိုငလင်ကြောင်းသေဆုံးသူ200ကျော်ရှိလာတဲ့သတင်းဖြစ်ပါတယ်။စက်တင်ဘာ19ကမက္စီကိုနိုင်ငံအလယ်ပိုင်းမှာလှုပ်ခတ်ခဲ့တဲ့ပြင်းအား 9.1 မက်ဂနီကျူအဆင့်ရှိတဲ့ငလင်ကြောင်းသေဆုံးသူဦးရေကအယောက်200ကျော်အထိကိုမြင့်တက်လာခဲ့တာဖြစ်ပါတယ်။အစောပိုင်းတုန်းကသေဆုံးတဲ့သူဦးရေကအယောက်250လောက်အထိရှိတယ်ဆိုပေမဲ့မက္စီကိုနိုင်ငံအမျိုးသားကာကွယ်ရေးပူးပေါင်းအဖွဲ့ရဲ့စစ်ဆေးမှုအပြီးမှာတော့သေဆုံးသူဦးရေက216ဦးရှိခဲ့တယ်လို့အတည်ပြုထုတ်ပြန်လိုက်ပါတယ်။ငလင်တန်းကြောင့်ပဲမက္ကဆီကိုမြို့တော်ကအဆောက်အုံပေါင်းဒါဇင်နဲ့ချီပြိုကျခဲ့ပြီးတော့ကျောင်းတစ်ကျောင်းကလည်းပြိုကျခဲ့တာကြောင့်ကလေးငယ်တွေလည်းသေဆုံးခဲ့ရတာဖြစ်ပါတယ်။မော်ရီလော့စ်နဲ့ဒီပူဘလော်ပြည်နယ်တွေနဲ့မက္ကဆီကိုပြည်နယ်တွေမှာလည်းအပြန့်အစည်းတွေများတယ်လို့အာဏာပိုင်တွေကနေပြောထားတာဖြစ်ပါတယ်။အခုလအစောပိုင်းတုန်းကလည်းမက္ကဆီကိုနိုင်ငံမှာပြင်းအားအနေနဲ့8.1မက္ကဒီကျုအဆင့်ရှိတဲ့ငလင်တစ်ခုလှုပ်ခတ်ခဲ့တဲ့အတွက်သေဆုံးတဲ့လူဦးရေကတော့90ကျော်အထိတောင်ရှိခဲ့တာပါ။ငလင်ရဲ့ဗဟိုချက်ဟာဆိုရင်ပူပလာပြည်နယ်ကဒီအာတန်ဇန်ဂိုမြို့နားမှာရှိခဲ့တာဖြစ်ပြီးမြေအောက်အနက်58ကီလိုမီတာအကွာကိုဗဟိုပြုတ်ပြီးလှုပ်ခတ်ခဲ့တာဖြစ်တယ်လို့အမေရိကန်ဘူမိဗေဒအစိုးရအင်ဌာနကနေပြောထားတာဖြစ်ပါတယ်။ဒါပြင်ကိုပဲအဓိကဓာတ်ငွေ့ pipeline တွေလည်းပောက်ကွဲဖို့ရှိနေတဲ့အတွက်ဒေသခံတွေကိုလမ်းပေါ်မှာဆစ်လိမတော့ကြဘူးအာဏာပိုင်တွေကနေပြီးတော့သတိပေးပြောဆိုထားပါတယ်။ငလင်တန်တဲ့ဒေသတွေကအရေးပေါ်ကယ်ဆယ်ရေးလှုပ်ဆောင်ရမယ့်ဒေသတွေအဖြစ်ဒါမက္ကဆီကိုတမရပီနာနီတိုကကြေညာခဲ့ပြီးတော့မက္ကဆီကိုစစ်တပ်ကကယ်ဆယ်ရေးလုပ်ငန်းတွေကိုလည်းဆက်လက်ပြီးတော့လှုပ်ဆောင်နေပါတယ်။ဟုတ်ကဲ့